Cherry FM 0.2 ချိန်မှဖြစ်နေရန်ကုန်မြို့မြို့စဉ်ကျွန်းမှာကျင်းပခဲ့တဲ့ Iron Cross ရဲ့ဖြော်ပြပွဲကိုဇန်နဝါရီ25ရက်နေ့ညမှာတော့ပိတ်သက်ထောင်နဲ့ချီပြီးမျောလင်းထားတဲ့ပမာဏထက်ပိုပြီးတက်ရောက်အားပေးခဲ့ကြပါတယ် Cherry FM ရဲ့နှစ်ပတ်လည်ပွဲအောင်မြင်မှုစိုက်ထူနိုင်ခဲ့ရလား Cherry FM ရဲ့နှစ်ပတ်လည်ဖြော်ပြပွဲတိုင်းကိုကျင်းပနေကြဖြစ်ပေမဲ့ရန်ကုန်မှာအခုလိုခန်းခန်းနာနာကျင်းပတာပထမဆုံးဖြစ်ပြီးIC show ဝဲအတွက်လက်မှတ်တွေကိုအခကျင်းဝင်နဲ့ရောင်းတာမဟုတ်ဘဲ Cherry FM ပရိသတ်တွေအတွက်လက်မှတ်တွေထုတ်ပေးခဲ့တာမို့အခုလိုအများကြီးအားပေးတာကိုဂုဏ်ယူမိတယ်လို့ပြောလာသူက Cherry FM ကခိုမင်းသိတိပါဒီဘက်ကတကယ်လို့လည်းအောင်းတော့ပြောကြရရန်ကောင်းပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ညှော်လင့်ထားတဲ့ပရိသတ်ပမာဏထက်အများကြီးပို့ပြီးလာရတယ်ပြီးတော့ဒီဘက်ကပြီးတော့ကျွန်တော်ပို့ပြီးတော့ကုန်လို့ရတာကြတော့ကျွန်တော်ကဒီဘွဲကိုအပြင်မှာလက်မှတ်အခကျင်းဝင်ယူပြီးကျွန်တော်ရောင်းရခဲ့တာမဟုတ်ဘူး။ဟော Cherry FM တကယ်အားပေးတဲ့ပရိသတ်အနေနဲ့ကျွန်တော် event တခုဒီလို program တွေလုပ်ခဲ့တယ်ကျွန်တော် game အစီအစဉ်တွေလုပ်ခဲ့တယ်ပေါင်လို့ရအောင်လို့တခြားအဲ့လိုစီစဉ်ခဲ့တယ်။အဲ့မှာပေါင်ဝင်ပြီးတော့ဒီလိုပရိသတ်တွေအများကြီးလာတော့ကျွန်တော်အရင်ကလည်းဂုဏ်ယူရပါတယ်တကယ်လည်းပျော်ရွှင်ခဲ့ရပါတယ်။2015နှစ်တင်မှာရန်ကုန်ပရိသတ်နဲ့ပထမဆုံးတွေ့ဆုံခဲ့တဲ့ Iron Cross ရဲ့မျော်စင်ကျုံးပွဲမှာတော့အဆိုတော်လေးဖြူအငဲမျိုးကြီးဝိုင်းဝိုင်းစတဲ့ပင်တိုင်းအဆိုရှင်တွေရဲ့စီချန်ညီညီတက်ဆက်မှုနဲ့အတူခွင်းကြီးခွင်းရှံအရေးသက်တွေပေးယူမြတ်မြတ်အားပေးခဲ့ကြပါတယ်။လေးဖြူကသူ့ရဲ့နောက်ဆုံးချုပ် Diary Album ထဲကစိတ်ပူရယ်နဲ့ရုံချီရာဆိုတဲ့သချင်းအစ်တွေကိုတီးဆိုခဲ့လို့အရေးသက်တွေစိတ်ချေနှံမှုရခဲ့ပါတယ်။ IC ပွဲတိုင်းမလွတ်တမ်းအားပေးခဲ့တဲ့အမာခံပရိသတ်အောင်းအောင်းကဒီပွဲကိုအားပေးရတာချီးနှက်စရာကောင်းတယ်လို့ IC ကိုအမြင်အားပေးနေဦးမှာလို့ဆိုပါတယ်။နင်းနေသိရှိပြီပေါ့နော်အမေအခုတိုင်သူ့ရဲ့ပြိဿအမခံပြိဿတယောက်ပေါ့နော်အမြင်အားပေးနေပါလေလို့အခုဒီထက်ပို့ပြီးအောင်မြင်ပါစေလို့ဒီနေ့ကြည့်ရတဲ့အတွက်ဒီနေ့အားပေးရတာတကယ်ကိုကျေနပ်ပါတယ်လို့ဒီထက်မကပို့ပြီးတော့လှုပ်ဆောင်သွားနိုင်ပါစေလို့ဆုတောင်းပေးပါတယ်ရွှေပြည်သားကနေတကူးတကလာအားပေးတဲ့ကိုနင်းမို့အောင်ကစိုးပွင့်မှုခစ်ကလေးက IC ကိုအားပေးနေပြီး IC ဖွဲ့ဟာပြိဿတို့အမြင်စဉ်းစားတယ်လို့ဂီတပေါ်လေတစ္ဆာရှိကြသူတွေမျိုးအောင်မြင်မှုကိုအခုထိထိန်းထားနိုင်တာပါလို့ဆိုပါရယ်ပေးတတ်ဆိုရင်တို့ဘာလို့ဘာတွေလုပ်ပေးရမလဲဆိုတော့တို့အများနဲ့စဉ်းစားနေကြတယ်အဲ့တော့ကြောင့်တို့ဘောကိုပေးတတ်ကလည်းပြန်အားပေးကြတယ်ပေးတတ်တွေလည်းအားပေးတယ်တို့လည်းအခုချိန်ထိအောင်မြင်နေတယ်အဓိကတော့တို့ဂီတပေါ်ရမ်းတစ္ဆာရှိတယ်